အားလုံးပဲမင်္ဂလာပါအခုတစ်ခါမှာတော့ကျပ်3သိန်းကျော်နဲ့ရရှိနိုင်တဲ့ Redmi 13C ဟာ price to performance ရှုထောင့်အရာအသင့်တော်ဆုံးဖုန်းတစ်လုံးလားဆိုတာကိုကြည့်ရှုရမှာဖြစ်ပါတယ်ခင်ဗျာဒီ Redmi 13C ဖုန်းအသစ်ကိုဈေးကွက်အတွင်းမှာကျပ်3သိန်းခွဲဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာပဲဖြစ်ပါတယ်ဒီဖုန်းကိုကြေညာခဲ့တဲ့အချိန်ကတော့2023 November 10 ရက်နေ့ဖြစ်ပါတယ်ဈေးကွက်အတွင်းဝယ်ယူရရှိခဲ့တဲ့နေ့ကတော့2023 November 10 ရက်နေ့မှာပဲဖြစ်ပါတယ်။ body ကတော့အလျား 6.6 လက်မအနှံ3လက်မကျော်အထူကတော့ 3.32 လက်မဖြစ်ပါတယ်။အလေးချိန်အပြင်ကတော့192 gram ဖြစ်ပါတယ်။ SIM ကတော့ nano SIM ကတ်2ကတ်ကိုထည့်သွင်းအသုံးပြုနိုင်မှာပဲဖြစ်ပါတယ်။ display ကတော့ IPS LCD အမျိုးအစားဖြစ်ပါတယ်။ Gorilla Glass ကိုအသုံးပြုထားပါတယ်။ကန့်လန့်ပြတ်အလျားကတော့ 6.4 လက်မဖြစ်ပါတယ်။ Resolution အနေနဲ့ကတော့920x1600 pixel ဖြစ်ပါတယ်။ Ratio ကတော့20:9ဖြစ်ပါတယ်။ Operating System အနေနဲ့ကတော့ Android Operating System ဖြစ်ပြီး Android OS version 13အထိတင်သွင်းအသုံးပြုနိုင်မှာပဲဖြစ်ပါတယ်။ Chipset ကတော့ MediaTek MT6769Z Helio G85 ဖြစ်ပါတယ်။ CPU ကတော့ octa-core CPU ဖြစ်ပါတယ်။ GPU ကတော့ Mali G52 MC2 ဖြစ်ပါတယ်။ Micro SD ကတ်ထည့်သွင်းအသုံးပြုဖို့ slot လည်းပါဝင်လာမှာဖြစ်ပါတယ်။ RAM အနေနဲ့ကတော့ 4GB 6GB 8GB အစရှိသဖြင့်3မျိုး3စားရွေးချယ်နိုင်မှာပဲဖြစ်ပါတယ်။ Internal storage ကတော့ 128 နဲ့ 256ဆိုပြီး2မျိုးဖြစ်ပါတယ်။ Main camera အနေနဲ့ကတော့50 megapixel ရှိပြီး selfie camera ကတော့8 megapixel ဖြစ်ပါတယ်။ LED flash လည်းပါဝင်မှာဖြစ်ပြီး main camera ရော selfie camera အနေနဲ့ပါ HD photo များကိုရိုက်ကူးနိုင်မှာပဲဖြစ်ပါတယ်။ Video recording အနေနဲ့ကတော့1080 pixel ကို30 frame per second နဲ့ရိုက်ကူးနိုင်မှာပဲဖြစ်ပါတယ်။ကြည်လင်ပြတ်သားတဲ့ speaker ပါဝင်ပြီး 3.5mm audio jack လည်းပါဝင်မှာပဲဖြစ်ပါတယ်။ဒီဘက်ခေတ်ဖုန်းတွေရဲ့မရှိမဖြစ်အချက်အလက်တွေဖြစ်တဲ့ Wi-Fi, Bluetooth, FM radio စတဲ့အခြေခံလိုအပ်ချက်တွေလည်းပါဝင်မှာဖြစ်ပါတယ်။ Main connection port အနေနဲ့ကတော့ USB Type-C 2.0 ဖြစ်ပါတယ်။ Security feature အနေနဲ့ fingerprint ကိုထည့်သွင်းအသုံးပြုနိုင်မှာပဲဖြစ်ပါတယ်။ထည့်သွင်းအသုံးပြုထားတဲ့ battery ကတော့ LiPo 5000 mAh ဖြစ်ကအဖြုတ်အတက်ပြုလုပ်နိုင်ခြင်းတော့မရှိပါဘူး။ပါဝင်တဲ့ charger ရဲ့ watt အနေနဲ့ကတော့18 watt wire charger ဖြစ်ပါတယ်။အရောင်များအနေနဲ့ကတော့ Midnight Black, Navy Blue, Glacier White, Clover Green အစရှိတဲ့အရောင်လေးမျိုးကိုရွေးချယ်ဝယ်ယူနိုင်မှာပဲဖြစ်ပါတယ်။ဖုန်းဈေးကွက်ထဲမှာ price to performance ရှုထောင့်အရာတင့်တော်တဲ့ဖုန်းတစ်လုံးကိုလိုက်လံရှာဖွေကြည့်မယ်ဆိုရင်ကျပ်ငွေ3သိန်းခွဲဝန်းကျင်နဲ့ရရှိနိုင်မယ်။ Redmi 13C ဟာလည်းသူ့ရဲ့တောက်ပတဲ့အရောင်ခိုင်ခန့်မာကျောတဲ့ body တည်ဆောက်မှုပြည့်စုံလုံလောက်တဲ့ specs တွေအရ Redmi 13C ဟာလည်းရွေးချယ်ဖို့တင့်တော်တဲ့ဖုန်းတစ်လုံးလို့ယူဆမိပါတယ်ခင်ဗျာအဆုံးထိကြည့်ရှုနားဆင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာအခုလိုမျိုးဗဟုသုတဗီဒီယိုလေးတွေကိုဆက်လက်ကြည့်ရှုခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ထားဖို့မမေ့ပါနဲ့နော်